အခုထိုင်းမှာဖြစ်နေတဲ့ပြဿနာဟာတမန်ရိုးချမဟုတ်ဘူးဆိုတော့လူတိုင်းကသိလိမ့်မယ်နော်အကွက်တစ်ချက်ခုံနှစ်ချက်ပြက်လောက်လာတာရှင်းရှင်းလေးဒါဟာပြဿနာမဟုတ်ထောင်ချခုကျွန်တော်ထိုင်းနိုင်ငံသတင်းတွေကြီးရတာဒါစိတ်ထဲမကောင်းဘူးကျွန်တော်မြန်မာနိုင်ငံသားတွေအနိုင်ကျင့်ခံနေကြရတယ်ပေါ့ဟိုဘက်ကအုပ်စုတွေဖွဲ့ပြီးတော့မှဒါမြဲမြဲစရိုက်ဆန်ဆန်တွေပြုတ်နေကြတာတွေတွေ့နေရတယ်အဲ့ဒါတွေကဘာကြောင့်လဲချို့ရပြောကြတယ်ဟလားဒါစီအိုစီကပတ်စံပြီးခိုင်းတာဒီပေါက်ကိုတော့ပတ်စံပြီးခိုင်းသွားတာပေါ့နှခမ်းမွေးလို့ဖွဲ့ဖို့ပေါ့genocide ဆိုတဲ့အသုံးနှုန်းမျိုးနဲ့ဆွဆွဲတဲ့ကိစ္စကတော့ဒါနိုင်ငံတော်အနေနဲ့ခုခံကာကွယ်ဖို့တာဝန်ရှိတယ်လို့မြင်တယ်အဲ့ဒီအတွက်ကိုလည်းကျွန်တော်တို့အချက်အလက်နဲ့ဥပဒေကြောင်းအရခိုင်ခိုင်မာမာတုံ့ပြန်ဖြေရှင်းနေတဲ့ကိုယ်စားလှယ်အဖွဲ့ကိုလည်းပဲကျွန်တော်တို့ဒါထောက်ခံတယ်အားပေးတယ်နိုင်ငံတော်အနေနဲ့ပဲကျွန်တော်တို့ယက်တည်သွားမှာဖြစ်ပါတယ်Hello အားလုံးပဲမင်္ဂလာပါ Mr. K9 Channel နဲ့ပြန်လည်ပြီးမချိုးဆိုလိုက်ပါတယ်ဒီညမှာလဲတရင်ထိုးတရင်ခေါင်းလေးတွေကိုစူးစီးတင်ဆက်ပေးဖို့ရောက်ကြည့်လာတာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်တဲ့ကတော့ထိုင်းမှာဖြစ်နေတဲ့ပြဿနာဟာဒေါ်လာရင်း1600ဖြစ်တယ်ဆိုတော့ကျွန်တော်တို့တတိထားဖို့လိုတဲ့အကြောင်းညီကိုတယောက်ကပြောဆိုချက်နဲ့အတူကိုစီပြောတဲ့ဗီဒီယိုဖိုင်ကိုအရင်ဆုံးတင်ဆက်ပေးတော့မှဖြစ်ပါတယ်နောက်ဆုံးမှာတော့ ICJ အမှုနဲ့ပတ်သက်ပြီးမှပြည်သူ့ပါတီဦးကိုကြီးကိုတက်ထွေးနိုင်ရအင်တာဗျူးမင်းမြန်ထားတဲ့ဗီဒီယိုဖိုင်ကိုတို့ရဲ့တပေါ်ထားပြောဆိုတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့တူကြည့်ရှုမှာပဲဖြစ်ပါတယ်။ Okay ပထမဆုံးကိုစီနဲ့ညီကိုပြောတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့အရင်ဆုံးကြည့်လိုက်ရအောင်နော်အခုထိုင်းမှာဖြစ်နေတဲ့ပြဿနာဟာတမန်ရိုးချမဟုတ်ဘူးဆိုတော့လူတိုင်းကသိလိမ့်မယ်နော်အကွက်တစ်ချက်ခုံနှစ်ချက်ပြက်လောက်လာတာရှင်းရှင်းလေးဒါဟာပြဿနာမဟုတ်ထောင်ချအခုဆိုရင်ကြည်လိုက်ကြော်မျိုးမင်းတို့ကောင်မျိုးအစားဘာထွက်ပြောလာလဲအဲ့မှာအလုတ်သမားရဲ့ဖွဲ့စည်းမြောက်များစွာရှိတယ်ဗျာထိုင်းတန်ရုံးရှိတယ်နော်လက်ရှိဖြစ်တဲ့ပြဿနာမှာအဲ့ဒါတွေအားလုံးကိုဘေးဖယ်ပြီးတော့ဂျဲမင်းနဲ့ငစီဆိုပြီးတော့ကြော်မျိုးမင်းဘာထွက်ပြောတယ်အဲ့ရောက်ဒီအတွက်အားကိုးမရလို့တဲ့ဆိုတော့သူတို့လောက်ထားတဲ့အကွက်ကရိုးရိုးရှင်းရှင်းလေးပဲကျွန်တော်ပြောမယ်ကျွန်တော်တို့ထွက်ပြီးတော့ဆိုရင်အညိသူအကောင်ကျွန်တော်တို့ထွက်မပြောမဲနေဒီကောင်တွေဘာမှအားကိုးမရဘူးဆိုပြီးလူထောက်ခံမှုကြာစင်းအောင်လုပ်တာနော်ဒါပဲသူတို့အကွက်ကအဲ့ဒါလေးရိုးရှင်းရှင်းလေးပဲအဲ့တော့ထိုင်းမှာရှိတဲ့လူတွေရှင်းပြောရင်တော်လိုင်းအတိုင်းဝိုင်းအေဂျင့်ဆိုတာနေလို့မရအောင်မှုတာဒါပေမဲ့လူထောက်ခံမှုကြာစင်းနေမစင်းဘူးဆိုတာကျွန်တော်ပိတ်တက်ပြည်သူကိုယုံပြီးတာထွေထူးရှင်းပြကြမလို့ကျွန်တော်တို့တဲ့ခေါင်းပြေးတဲ့လူတွေအများကြီးရှိတယ်ဒီလူထဲမှာဟုတ်တယ်မလားအဲ့တော့ဒီမှာကြည့်ဦးဂျပန်ကဒီကောင်လေးဘာပြောထားတဲ့ကြည့်ပါနော်အဲ့ဒါပဲဒီကောင်လေးခုကျွန်တော်ထိုင်းနိုင်ငံသတင်းတွေကြီးရတာဒါစိတ်ထဲမကောင်းဘူးကျွန်တော်မြန်မာနိုင်ငံသားတွေအနိုင်ကျင့်ခံနေကြရတယ်ပေါ့ဟိုဘက်ကအုပ်စုတွေဖွဲ့ပြီးတော့မှဒါမြဲမြဲစရိုက်ဆန်ဆန်တွေပြုတ်နေကြတာတွေတွေ့နေရတယ်အဲ့ဒါတွေကဘာကြောင့်လဲပေါ့ချို့ရပြောကြတယ်ဟလားဒါစီအိုစီကပတ်စံပြီးခိုင်းတာဒီပေါက်ကိုတော့ပတ်စံပြီးခိုင်းသွားတာပေါ့နှခမ်းမွေးလို့ဖွဲ့ဖို့မှမစီမဆိုင်နေရှောက်ပြောနေကြတာညတို့စဉ်းစားညံလေးနဲ့စဉ်းစားကြည့်ဗျာဟလားထိုင်းနိုင်ငံကအခွင့်အရေးပေးထားတယ်ဆိုတော့ခင်ဗျားတို့ရရမြအခွင့်အရေးအကုန်ယူပြီးတော့မှမင်းမဲစရိုက်ဆန်ဆန်ဖြစ်ချင်ရတယ်ဖြစ်လှုပ်ချင်ရတယ်လှုပ်နေကြတာညစဉ်းစားကြည့်ပေါ့ဆိုတော့ဘာတော့ဟိုတလောကဖြစ်သွားတဲ့ရဲဝန်ထမ်းတယောက်ကိုတပ်ပလိုက်တဲ့အမှုတနက်နဲ့ပြစ်တက်လိုက်တဲ့အမှုနော်လှုပ်တာလည်း PDF စဉ်းစားကြည့်တယ်ခင်ဗျားတို့တွေသူများကောင်းလေမင်းရမင်းငါတိငါတက်ပြောချင်မင်းအတိုင်းဝိုင်းမင်းအမင်းပြောနော်ဒါထိုင်းနိုင်ငံမင်းအခုမှထိုင်းဆိုတဲ့စကားကိုမင်းကြားဘူးလားအဲ့တော့မင်းမကြားဘူးရင်ကုန်ခဲ့တဲ့2021အာဏာသိမ်း22ကအရှေ့ပိုင်း66ကိုမင်းပြန်လေ့လာကြည့်တစ်နှစ်အတွင်းမှာငါတို့ကစဉ်းစားစရာမလိုလက်တွေ့ပဲပြောမယ်ကုန်ခဲ့တဲ့နှစ်တွေဆယ်စုနှစ်အထက်ပိုင်းမှာတစ်နှစ်အတွင်းမှာမြန်မာပြည်သားရာဇဝတ်မှုကင်းပေါင်းဘယ်လောက်ဖြစ်လဲအခု21အခု23နောက်ပိုင်းပေါ့အခုဒီပြဿနာတွေစပေါ်တဲ့အချိန်မှာမြန်မာနိုင်ငံသားတွေရဲ့ရာဇဝတ်မှုကင်းဘယ်လောက်ဖြစ်တယ်ရဲမှတ်တမ်းရှိတယ်မင်းလေ့လာသွားပြီးတော့အရင်တုန်းကလေအဲ့မှာညဘက်မိုးချုပ်သွားရင်ဘိန်းကလေးကိုအကောင်လိုက်ဆွဲတင်တာလို့ပတ်စံအဲ့ပစ္စည်းဆွဲရိုးလူတာလို့နော်အုပ်စုဖွဲ့ပြီးတော့တဝဲဆိုတဝဲအုပ်မွန်ဆိုမွန်အုပ်ဗမာဆိုဗမာအုပ်ရခိုင်ဆိုရခိုင်အုပ်စုနဲ့ရိုက်ကြတာလို့နော်တယောက်တည်းအလုပ်ပြန်ရင်လူရောစပိန်ဆိုစပိန်အရင်ခေတ်ကစပိန်မှာရိုက်လူတာလို့မင်းအရင်လေ့လာထားရတဲ့မိုင်း
နော်အခုလက်ရှိဖြစ်နေတဲ့ပြဿနာဆိုတာဘာမှဟုတ်တဲ့ပြဿနာတွေမဟုတ်ဘူးနော်မင်းပြောတဲ့ထိုင်းရဲကိုပြစ်တတ်တယ်ဆိုတာရဲတဲ့မတွေ့ဘူးနော်တနက်ရောင်းတဲ့လူကိုအယောင်ဆောင်ပြီးတော့ဝယ်တဲ့လူလုပ်ပြီးတော့ဝယ်တဲ့ချိန်မှာဖမ်းတဲ့ချိန်မှာသူတို့လှည့်ထွက်ပြီးတော့ပြစ်ပြီးတော့ပြေးတာနော်အဲ့တော့မင်းလေ့လာကွာမလေ့လာဘဲနဲ့ထင်ရတယ်မပြောနဲ့ငါတို့ပြောနေတယ်ဆိုတာကလေအလဟာဟတ်တက်ပြောတာပေါ့မင်းတို့စေအုပ်စုလုပ်တယ်ဆိုတာငါတို့မှတက်တဲ့တွေရှိတယ်ဘယ်အဖွဲ့အစည်းကိုဘယ်သူတွေကဘယ်လိုငွေပေးပြီးတော့ဘယ်နေရာမှာဘယ်သူတွေနဲ့ဘယ်လိုတွေ့ကြတယ်ပြီလားစဉ်းစားပြီးပြောနေတာမဟုတ်ဘူးအဲ့တော့မင်းသိတဲ့ရက်ွက်မဟုတ်ဘဲနဲ့ရန်တမ်းမပြောနဲ့မင်းစစ်တပ်ကိုကာဝယ်ချင်တာကိုရတယ်ကာဝယ်ဒါမင်းထောက်ခံတဲ့ဘက်အချမ်းအပြစ်မပြောဘူးဒါပေမဲ့မတိတဲ့အပိုင်းကိုသိကိုတက်ဆရာပုံစံနဲ့မင်းဝင်မပြောနဲ့ထိုင်းနိုင်ငံလောကမင်းသိတာဘာမှမရှိဘူးကျင်းလားအဲ့တော့မင်းပြောချင်မင်းတို့ဂျပန်နိုင်ငံလောကငါမသိဘူးဂျပန်မြန်မာအတိုင်းဝိုင်းငါမသိဘူးငါပြောလည်းမပြောဘူးနော်အခုထိုင်းမှာဖြစ်နေတဲ့ပြဿနာမင်းသိလားသိလိမ့်ချက်ချာမင်းအဲ့ရနဲ့တွေးကြည့်ဆိုတဲ့မင်းအုံနောက်တင်းတင်းလေးနဲ့မင်းထင်ရလိုက်မပြောနဲ့ငါသိငါတတ်ပြောလို့ရတာမင်းတို့မိသားစုတွေပဲမင်းပြောလို့ရရင်ရတယ်နော်ပတ်ဝန်းကျင်နိုင်ငံရေးနဲ့ပတ်သက်တဲ့နေရာမှာငါသိငါတတ်ပြောလို့မရဘူးတိကျတဲ့အဖြေတွေနဲ့ပဲငါတို့စကားပြောလို့ရတယ်သိလားလက်ရှိထိုင်းမှာဖြစ်နေတဲ့ပြဿနာဟာတမန်ရိုးချမဟုတ်ဘူးဆိုတာထိုင်းမှာရှိတဲ့လူတိုင်းသိတယ်ဘာဖြစ်လို့လဲအရင်တိထက်ဆိုးတယ်လေမြန်မာတွေတိထက်တောင်းရမ်းတာငကုံကဆိုထိုင်ယူနစ်တို့ဒီဝင်းတို့ဘက်ဒီမူစီတို့ဘက်တွေနော်ညဘက်မိုးချုပ်တောင်တောင်တယောက်တည်းမတွားရတဲ့အဆင့်ထိတောင်ရှိခဲ့တာထိုင်းနိုင်ငံတရားဥပဒေစိုးမိုးရေးဘယ်လောက်စိုးမိုးလာလဲဆိုတော့ထိုင်းမှာနေတဲ့လူတွေအတိဆုံးထိုင်းမှာနှစ်ပေါင်းနော်အနည်းဆုံး15နှစ်အထက်ကိုနေဘူးတဲ့လူတွေကိုမင်းမေးကြည့်သိလားမင်းပြောသလိုပါအခွင့်အရေးကိုလက်တဆုံးယူတယ်မင်းပြောချင်တာကတော်နိုင်ရဲ့အကောင်တွေကအခွင့်အရေးလက်တဆုံးယူလို့ပြဿနာတက်လာတယ်အဲ့တော့အကွက်နဲ့မရအောင်ညီလေးသိလားနော်မင်းနှုတ်သေးတယ်အများကြီးဟောပြီးတော့မှအဲ့လိုပတ်လုံနေရင်တော့ဘယ်သူကကြိုက်မလို့ဆန္ဒတွေပတ်ပြတယ်မင်းမဲစိတ်ဆန်ဆန်တွေပြုတ်မှုကြတယ်ရန်နေဖြစ်လိုက်တယ်ဟာလူတတ်မှုတွေဖြစ်တယ်လူတွေတော့မြန်မာနိုင်ငံသားတွေကြီးပဲမြန်မာနိုင်ငံသားတွေကြီးပဲဒီလောက်ဇယိုက်ဆန်ဆန်နေမှတော့ဘယ်အိမ်ရှင်ကကြီးပြီမလဲကျွန်တော်ပြောတာအဲ့ဒါဘာမှမဆိုင်ဘူးကငွေပေးပြီးခိုင်းနေမှလည်းမဟုတ်ဘူးအာယုံနောက်ခံလို့ဟိုကလည်းလုံမှာမဟုတ်ဘူးမြန်မာနိုင်ငံသားတွေလည်းသိစေချင်တာကိုကအဆင်မပြေလို့ဟုတ်လားကိုပြည်တွင်းမှာစီရေးချင်နေစီးပွားရေးချင်နေမကောင်းလို့မြန်မာနိုင်ငံပြည်ပအလုပ်ထွက်လို့ကြာတာဘာကိုမြည်ကိုရည်လည်းမဟုတ်ဘူးဗျာဇယိုက်လေးတွေပြင်ပေါ့ဟုတ်လားကောင်းမွန်လေးနေကောင်းမွန်လေးအလုပ်လုပ်လို့အေးစေးလေးနေပေါ့ခုကမဟုတ်ဘူးမိမဲဇယိုက်ဆန်ဆန်တွေကိုစိတ်ထင်တိုင်းနေကုန်ပတ်လုံနေကြတာဟုတ်လားခံရတော့လူကောင်းတွေပါခံရတယ်နော်ရောခံကြရတယ်ရောခံကြရတာငခုံးမတကောင်ကြောင့်တော့မဟုတ်ဘူးငခုံးမကလည်းအုပ်လိုက်ကြီးဆိုတော့နော်ငခုံးမကလည်းအုပ်လိုက်ကြီးဆိုတော့အကုန်ခံရတာပဲငခုံးမတကောင်နဲ့ဆိုတော့တော်တယ်မဟုတ်ငခုံးမလည်းအုပ်လိုက်ကြီးကိုတော့ပြန်မကြည့်ပဲနဲ့ကိုရီးယားချင်းစရိုက်တွေတော့ပြန်မတုံးတတ်ဖ ೇನೆ ဟာတခုခုဆိုရင်ဒီဦးမင်းအောင်လိုင်းတို့ဒီပေါက်ကိုတော့ငွေပေးပြီးခိုင်းတာဘလူးတို့ရဲ့ထောင်ချောက်ဆိုတာလူတိုင်းသိတယ်လေတခါကျန်တန်တရားပဲမလေးလာစဉ်းစားတာအဲ့လောက်တော့မှပဲအတွေးရသိမ်လုံးအခုဆိုသူများလက်ညှိုးထိုးပဲရှိတယ်ကိုတော့မှန်နဲ့ပြန်မကြည့်ကြအောင်ငါတို့တွေဘာတွေမှားနေလို့လဲဆိုပြင်လေဟလာကိုနိုင်ငံလည်းမဟုတ်ပဲနဲ့ဒုက္ခပဲတကယ်ကောင်းမွန်နေပြီးတော့မှခံနေကြတဲ့ဒုက္ခရောက်နေမြန်မာနိုင်ငံသားတွေကိုတော့အားနာပါတယ်ကိုယ်နိုင်ငံမဟုတ်ဘူးအဲ့ဒါတစ်ချက်ကြည့်ကြအောင်တိတ်တိတ်ထည့်ထားအောင်လက်တွေ့ဘဝကိုရအောင်လေ့လာမင်းထိုင်းရဲ့အကြောင်းကြည့်ချင်တယ်မလားထိုင်းမှာဖြစ်ပျက်နေတဲ့လက်တွေ့ဘဝကိုမင်းအရင်လေ့လာနော်အရင်တစ်ချိန်ရတဲ့အရင်ခေတ်တွေမှာဘယ်လိုနေခဲ့လဲငါဘယ်နဲ့ကပြောသလိုပေါ့မြန်မာပြည်သားတွေပြဿနာရှာတယ်ဆိုရင်ဟုတ်တယ်နော်ရဲမှတ်တမ်းရှိတယ်ပေါ့နှစ်စဉ်အလိုက်မှုခင်းရေးရမှာနိုင်ငံခြားသားတွေပြုကျင့်တဲ့မှုခင်းပေါင်းဘယ်နှမှုရှိတယ်အဲ့ထဲမှာမြန်မာနိုင်ငံသားတွေရဲ့ပတ်သက်တဲ့အမှုခင်းပေါင်းဘယ်နှမှုရှိတယ်ဒါတွေအားလုံးက data အတိအကျရှိတယ်နော်အဲ့တော့မင်းနေနဲ့လေ့လာဖို့လက်လှမ်းမမီလို့ရှိရင်ထိုင်းမှာရှိတဲ့နော်မင်းတို့ရက်ွက်သားတွေရှိမှာပဲလေ့လာခိုင်းကြည့်နော်ရဲမှတ်တမ်းရှိတယ်အဲ့တော့အရင်တော့ကဒီထက်ဆိုးရွားတဲ့အမှုတွေဒီထက်ကြမ်းတမ်းတဲ့ပြဿနာတွေမျိုးစုံဖြစ်ခဲ့တာတော့မှထိုင်းနိုင်ငံမှာဘာပြဿနာမှမရှိခဲ့ဘူးအဲ့ပြဿနာဖြစ်တဲ့သူနဲ့တွေ့လို့ရှင်းလေမဆိုင်တဲ့အရာတလုံးမျိုးမဆိုင်တဲ့အရာအခုကြတော့အဲ့လိုမျိုးစစ်တပ်ရဲ့ထောင်ချောက်ဆိုတာဒေချာနော်အခုကဖြစ်တဲ့ပြဿနာကဘာမဟုတ်တဲ့ပြဿနာကိုအဲ့ဒါကိုပုံကြီးချဲ့ပြီးတော့မဆိုင်တဲ့လူတွေကိုပါဆွဲထုတ်လာတာဒါဟာတမန်ရိုးချမဟုတ်ဘူးဆိုတာလူတိုင်းသိတယ်နောက်တစ်ခုက
ငါထုံပြောသေးပါဦးနော်ချိန်တိုင်းမင်းတို့တီးလိုက်အဲ့တော့ထိုင်းနိုင်ငံအကြောင်းကိုပြောချင်ရင်လေ့လာပါထိုင်းနိုင်ငံအကြောင်းတိမှပြောပါနော်အဲ့ဒါလေးပဲအကြံပြုချင်တယ်အဲ့တော့ထိုင်းမှာရှိတဲ့ပြည်သူတွေအားလုံးလည်းဘောပေါက်ကြပါတယ်ဟုတ်တယ်မလားလက်ရှိဖြစ်နေတာအဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်အကောင်းဆုံးအကြံပေးချင်တာကနံပါတ်1အထောက်ထားမပြည့်စုံတဲ့သူတွေအထောက်ထားမပြည့်စုံတဲ့အတွက်ကိုကဘာမှသွားပြောပိုင်ခွင့်မရှိတော့ဘူးသူတို့နိုင်ငံသားနဲ့ရင်ဆိုင်ရမယ်ဆိုဟုတ်တယ်နော်ခင်ဗျားလမ်းကောင်းဖို့ကိုယ့်ကိုလမ်းလျှောက်သွားမယ်ဗျာထိုင်းတယောက်ကထွက်လာပြီးပါပိတ်ရိုက်လိုက်တယ်ဘုမအထောက်ထားမပြည့်စုံရင်ဒုံရောက်ရင်ပါရိုက်တဲ့အမှုကတော့ပါရိုက်တဲ့အမှုတက်အကန့်ကြီးသွားတယ်ဒါပေမဲ့လို့တစ်ဖက်မှာကိုယ်ပြန်လဲလာလို့ရတယ်ဟုတ်တယ်မလားအဲ့တော့ကိုယ်မှာကနေထိုင်ခွင့်အထောက်ထားမပြည့်စုံဘူးလားကိုယ့်ရဲ့နေထိုင်ခွင့်တွေကိုယ်တိုင်စစ်ဆေးကိုနောက်ဆုံးအထောက်ထားတွေပြည့်စုံတယ်ဆိုတော့မှကိုလုံနေတဲ့အလုံးနဲ့ဝက်ပါမစ်ထဲမှာပါတဲ့တည်င်းနာမည်နဲ့ကိုက်ညီမှုရှိတာအားလုံးကိုယ့်ဘက်ကအထောက်ထားမှန်ကန်နေတယ်ကိုတယောက်တယောက်ကရန်လာရှာတယ်ပြဿနာရှာတယ်ဘယ်ခံယူထားပါနော်အလီပါတက်တည်ယူထားပါတက်တည်ရအောင်ယူပြီးလို့ရှိရင်မခံနိုင်ဘူးလားကျွန်တော်ဘယ်နည်းဘယ်ရက်ကဘယ်သူကဘယ်လိုလုပ်လဲတရားရုံးဥတဲ့လျှောက်ထားလို့ရရဲစခန်းမှာအမှုဖွင့်လို့ရပါတယ်နော်အဓိကတက်တည်ပဲကျွန်တော်တို့တက်တည်တွေကိုကျွန်တော်တို့ဘက်ကစနစ်တကျယူတတ်ဖို့လိုအပ်တယ်အဲ့ဒါအကောင်းဆုံးကြော်ဖြတ်နီးလမ်းပဲထောက်ထားမပြည့်စုံတဲ့လူကကိုယ့်အနေကိုကြီးရှောင်မယ်အထောက်ထားပြည့်စုံနေတဲ့ကိုယ့်အနိုင်ကျင့်လာမယ်ဆိုရင်ဘယ်နည်းကတော့တက်တည်တက်ကရဲ့ယူတာတက်ဆိုင်ရာထိုင်းနိုင်ငံမှာရဲစခန်းတွေရှိတယ်တရားရုံးတွေရှိပါတယ်ဥပဒေနဲ့မဟုတ်ပါဘူးလက်ရှိဖြစ်နေတဲ့အခိုက်အတန့်လေးပါမယုံရင်ကြည့်လိုက်ပါနော်အဲ့တော့အဲ့အခိုက်အတန့်လေးမှာကိုကကြားမညက်ဖို့အတွက်ကိုနေတိုင်းပြဿနာပြီးတယ်ကျွန်တော်အများပြောသလိုဗျာအရင်တော့ကလေမဟာချိုင်ဆိုတာကျွန်တော်လာတော့မလဲဘူးဒါပွင့်လင်းပြောတယ်အရင်ခက်ကမဟာချိုင်ဆိုတာအဲ့လောက်ထိဇယိုက်ဆိုးတယ်မဟာချိုင်မှာဘလောက်ပဲကောင်းတဲ့အလုပ်ရှိကျွန်တော်တို့မသွားဘူးမဟာချိုင်ကိုလဲတော့မလဲဘူးအဲ့လောက်ထိမဟာချိုင်ဟာဇယိုက်ဆိုးခဲ့တဲ့နေရာအခုချိန်မှာမဟာချိုင်ကဘလောက်ပွင့်လင်းမြင်သာသွားပြီဒါမြန်မာပြည်သားအများစုရှိပြီးတော့နာမည်တစ်လုံးနဲ့ကြော်စောခဲ့တဲ့မဟာချိုင်တော်မှဘလောက်ထိပြောင်းလဲသွားလဲဟုတ်တယ်မလားဒါအထိုင်းမှာအနေကြတဲ့လူတိုင်းကြည့်တယ်အဲ့တော့အခုလက်ရှိဖြစ်နေတဲ့ပုံစံကိုမျက်စိနဲ့မြင်အောင်ပြမယ်ဆိုရင်ပွေတဲ့ကောင်အုပ်ကသူကနေ့ကပြောတဲ့ငခုံးမအုပ်ကတအုပ်ကိုတီးတဲ့ဒီရေထဲကိုလွှတ်လိုက်တယ်ငခုံးမအုပ်ကလိုက်ပွေတဲ့အချိန်မှာတစ်ဖက်ကအတိုက်ခံအုပ်စုသူတို့မျိုးချစ်အုပ်စုကဒီကောင်လေးကြောက်ဆိုတဲ့ခေါင်းစဉ်ကိုရအောင်ဒီသူတို့မျိုးချစ်အုပ်စုကခေါင်းစဉ်လိုတာဗျာအဲ့ဒီခေါင်းစဉ်လိုတဲ့ဟာကိုတာမန်ပုံမှန်လုံးစင်နေနေတဲ့လူတွေဆိုရင်အဲ့ခေါင်းစဉ်သူတို့လိုချင်တဲ့ခေါင်းစဉ်မရှိဘူးမရှိတဲ့အတွက်ဒီမှာခေါင်းစဉ်ရှာပေးမဲ့လူကိုဒီကြားတွေတဲကိုလူလူကြားထဲထည့်ပေးလိုက်ခေါင်းစဉ်တွေအမှထထွက်လာအဲ့ဒီခေါင်းစဉ်ရတာနဲ့ဒီကမျိုးချစ်အုပ်စုကခေါင်းစဉ်ကိုအလုပ်လုပ်အဲ့ဒီခေါင်းစဉ်ရသွားပြီလေသူတို့ခေါင်းစဉ်ရဒီလောက်ဆိုရင်ပဲပတ်လေဝိုင်းလို့ရသွားပြီတို့မှအကြောင်းပြချက်ကောင်းသွားပြီဘာပြောနေဟုတ်တယ်မင်းတို့လူမဟုတ်ဘူးလားငါဆိုင်နေတဲ့ကားတိုင်းမိတယ်မတိုင်မစီစင်းမဲ့နဲ့ထွက်ပြေးတယ်ဒါမျိုးတွေခေါင်းစဉ်ပေါ့အဲ့ဒီခေါင်းစဉ်တွေထဲမှာမတော်မိလို့ဖြစ်သွားတဲ့ခေါင်းစဉ်တွေရှိတယ်ဒီရချင်းရှိလုပ်တဲ့ခေါင်းစဉ်တွေရှိတယ်ပြစ်မှုတွေကိုကြည့်လိုက်လို့ရှိရင်အားလုံးအဖြေပေါ်သွားတယ်လွယ်လေးအဲ့တော့ဒီပြဿနာဟာမကြပါဘူးတောက်ခံထားပါဒီကာလမှာအကောင်းဆုံးကတော့မလိုလားအဲ့ဘဲမှမသွားနဲ့ကို့အခန်းထဲကလွယ်လို့လောက်သွားမလားလောက်သွားပြန်မလားတောင်းဝဲခြင်းနဲ့မုတ်စားခြင်းနဲ့မစားနဲ့သမင်းဟင်းချက်ဖို့လိုတယ်ဝဲတပတ်တစ်ခါဝယ်ထားမှာတစ်ပတ်တစ်ခါဝယ်သွားယောက်ျားလို့လူသွားမလားမိန်းမလို့သွားဝယ်ပြီးတော့ကိုရေကတစ်တာလေးလည်းကိုထည့်ထားဒီကာလကိုကြော်ဖြတ်နေရအဲ့ဒီနေအကောင်းဆုံးပဲနော်အဲ့တော့နောက်တစ်ခုရှိသေးတယ်ဗာငစီတို့ကတဲ့ဘာမှအားကိုမရဘူးတဲ့ဒီကောင်လေးအလှငွေကောက်ဖို့ပဲရတာတဲ့အလှငွေကောက်ဖို့ပဲရတာဆိုတော့အလှငွေမကောက်တာဒီငါတက်တာပြီလေအလှငွေဘယ်သူမှလာမထည့်လေကိုစီကြိုက်ရည်ပဲကျေးလားမသိသူများဖွဲ့စည်းတော့မတည်ဘူးနော်ဒါဒီလိုစကားပြောလိုက်တဲ့အတွက်ကိုယ့်ရဲ့ထောက်ဖို့ဆိုတဲ့တောင်းဝင်အပေါ်မှာတော့သူရှက်ရုံမိတယ်ရဲဘော်တွေအပေါ်မှာတော့အာနာမိဒါပေမဲ့ကျွန်တော်ရဲ့ပုံကိုယ်ခံစားချက်ကိုပြောမယ်ဆိုရင်ဘယ်ဒူမှအလူငွေမထက်လေကိုစီတက်တာလေဘယ်ဒူမှရိတ်ခါမလူလေကိုစီတက်တာလေရိတ်ခါလူရင်လိုက်တိုက်ကြတယ်လိုက်ကောက်ကြတယ်လိုက်ချမ်းအလူငွေလူရင်ဘုံမြတ်တန်းတော်ပြန်ချပေးရတယ်စရင်တွင်းရတယ်မလိုလားပဲစကားတွေအများကြီးပြောပေးရတယ်ကျွန်တော်အတွက်တစ်ချက်ပါတာမဟုတ်ခွင့်နော်ဒါကြောင့်မလို့လှုပ်ချင်တဲ့လူအချိန်ရင်းလာခဲ့ပါနေရာဖယ်ပေးမယ်ဆိုတာလက်ကားကျင်ညာပေးထားတာပေါ့သိလားအဲ့တော့အလူငွေပဲလိုက်ကောက်ဖို့ရတယ်ဆိုရင်လက်ကောက်ပါဘာကောက်နေရာဖယ်ပေးမယ်အဲ့အလူငွေကောက်ပြီးလိုက်ပါတော့လွယ်တော့ဒါပေမဲ့ကိုစီလှုပ်တယ်လို့တော့လှုပ်ကြမယ်နော်အလူငွေကောက်ပြီးစောက်ပြီးချလို့တော့မရဘူးနော်သိနေမလားအဲ့တော့မင်းတို့ဘောမတွေကလေတပြေးပြေးနဲ့မင်းတို့ကကိုယ့်ရဲ့အတက်နဲ့ကိုစူးတဲ့ဘဝတွေရောက်နေတယ်ကြည့်နော်ထိုင်းမှာတော်လိုင်းအားကောင်းတယ်
2021-22မှာကြည့်လိုက်ကွာဈေးထဲမှာလူပြည့်နေတယ်အလူခံအဖွဲ့อ่ะဘာပြဿနာတွေဖြစ်တယ်ဘာတွေရှိတယ်အေးစေးပဲပြည်ရောပြည်စင်တိုင်းပဲဟော2023နဲ့ကြာကြာဘာဖြစ်စပေါ်လာတာအဲ့ဒါဖြစ်တယ်အဲ့တော့ဂျပန်ကမင်းဟိုကောင်လေးကိုပြောချင်တာကမင်းအနေနဲ့တက်လန်းရှိတယ်လို့မြင်တယ်ဘာလို့ဆိုတော့တက်ကြွတဲ့လူငယ်တယောက်လို့မင်းကမြင်တယ်စကားပြောတဲ့နေရာမှာလည်းအားတက်တရောရှိတယ်ဒါပေမဲ့လမ်းကြောင်းလွဲဝိုင်းမင်းဘဝအတွက်အကျိုးမရှိဘူးအဲ့ဒါလေးကိုတတိထားပါစေတနာနဲ့ပြောတာပါနောက်ပြီးတော့အကြောင်းအရာတစ်ခုပြောတော့မယ်ဆိုရင်တွေးကြည့်လိုက်လေပြားဆိုတဲ့စကားနဲ့မပြောပါဘူးတွေးကြည့်လိုက်တယ်ဆိုတာအယူလဲအယူအုံနောက်နဲ့အယူအတိတရားတွေးတယ်ကျောင်းဆရာလဲကျောင်းဆရာအုံနောက်နဲ့ကျောင်းဆရာအတိတရားတွေးတယ်အင်ဂျင်နီယာလဲအင်ဂျင်နီယာအုံနောက်နဲ့အင်ဂျင်နီယာအတိတရားတွေးတယ်ကိုယ့်ရဲ့တက်မြောက်ထားတဲ့အရာတွေတွေးကြုံထားတဲ့ဘဝအပေးအတွေ့အကြုံတွေရောက်ရှိနေတဲ့နယ်ပယ်တွေနဲ့အတွေးခေါ်ဆိုတာတက်ဆိုင်ဟုတ်တယ်နော်တက်မြောက်ထားတဲ့အရာလာတဲ့ဗီဇပြီးရင်ကိုရောက်ရှိနေတဲ့နယ်ပယ်ကိုလုံနေတဲ့အလုပ်အတွေးခေါ်ဆိုတာအဲ့ဒါလေးနဲ့ဆက်ဆက်မှုရှိတယ်ငါတို့ကစကားပြောတဲ့နေရာမှာအတွေးခေါ်နဲ့ပြောလို့မရဘူးလက်တွေ့လေ့လာပြီးမှပြောလို့ရတယ်မင်းတို့ဂျပန်အကြောင်းကိုငါဒီကနေစဉ်းစားပြီးတော့တွေးခေါ်ပြီးပြောမှလည်းတကယ်လေ့လာပြီးပြောတာဘယ်ဟာမှန်လဲဟုတ်တယ်မလားအဲ့တော့ကိုတွေးတာဒီအမှန်တရားမဟုတ်ဘူးဆိုတော့သိဖို့လိုတယ်ကိုတွေးတာဒီအမှန်တရားမဟုတ်ဘူးအမှန်တရားကိုကိုကတွေးကြည့်ဖို့လိုတယ်ဟုတ်တယ်မလားအဲ့ဒါလေးပဲရှင်းရှင်းလေးအခုငါပြောလိုက်တယ်မင်းတို့တွေးကြည့်ဆိုတယ်အမှန်တရားတွေးကြည့်ဆိုတဲ့ဥပမာငါပြောပြမယ်တိုင်းမှာအခုမင်းပြောသလိုနော်မြန်မာတွေမှုရတယ်ကောင်းပြီ2025 2024ဟို2000ရဲ့အရှိခုနှစ်တစ်နှစ်ချင်းရဲ့ဥပဒေဖောက်ဖျက်မှုရဲအရေးပိုင်မှုတွေဘယ်ကတော့မြန်မာပြည်သားတွေပတ်သက်တဲ့ရာဇဝတ်မှုတွေဥဟင်းဌာနမှာအားလုံးရှိတယ်ဒေဗီရိုဟန်ကတော့ICJ အမှုနဲ့ပတ်သက်ပြီးမှပြည်သူ့ပါတီဦးကိုကြီးရဲ့ထင်မြင်ယူဆချက်ကိုတက်ထွေးနိုင်ကမင်းများထားတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်။ Okay ဦးကိုကြီးရဲ့ထင်မြင်ယူဆချက်သူ့ရဲ့သဘောထားကျွန်တော်တို့တစ်ချက်နားထောင်ကြည့်လိုက်ရအောင်နော်။ကဲဦးကိုကြီးခင်ဗျာအခု ICJ မှာဂမ်ဘီယာကမြန်မာပေါ်လူမျိုးတုံးတပ်ဖြတ်မှုအတွက်တားဆီးနိုင်ခြင်းမရှိဘူးဆိုတဲ့ဆွဆွဲချက်နဲ့တရားစွဲဆိုထားတဲ့ပေါ်ပေါ့နော်အခုကြားနာမှုကနောက်ဆုံးဆင့်ရောက်နေပါပြီ။စတာတော့2019ပေါ့နော်နောက်2022အခု2026ဒါပြင်နောက်ပိုင်းမှာတော့အမိန့်ချဖို့ပဲကြာမှာတော့တယ်ဆိုတော့ဒီအမှုနဲ့ပတ်သက်ပြီးတော့အားလုံးကနိုင်ငံတကာရောမြန်မာပြည်တွင်းမှာအရေးတယူဂရုတစိုက်နဲ့ဒါစောင့်ကြည့်နေတယ်ပေါ့နော်ဒီအမှုနဲ့ပတ်သက်ပြီးဒီကြားနာမှုနဲ့ပတ်သက်ပြီးတော့ပြည်သူ့ပါတီရဲ့သဘောထားကိုသိလိုပါတယ်ဗျဟိုပြောရရင်တော့ဒါကျွန်တော်ကိုယ်တိုင်လည်းဒီရခိုင်ပြည်ပကပုံစံစစ်ဆေးကော်မရှင်မှာ2012ခတည်းကကျွန်တော်ပါဝင်ဆောင်ရွက်ခဲ့တော့အဲ့တော့အခင်းဖြစ်ပွားတဲ့ဒေသတွေကိုရောကျွန်တော်တို့အချိန်ချင်းနဲ့ရောက်ပြီးတော့စုံစမ်းစစ်ဆေးမှုတွေလုပ်ခဲ့ပါတယ်။အဲ့တော့တမိုင်းဆိုင်ရာအထောက်အထားစာရွက်စာတမ်းတွေလည်းကျွန်တော်အများကြီးဖတ်ရှုလေ့လာခွင့်ရခဲ့ပါတယ်။အဲ့တော့ဒါကြောင့်မလို့ဒီပြဿနာကိုနဲ့ပတ်သက်လို့ပြောတော့မယ်ဆိုရင်ဒီဟာဒီအခုကနိုင်ငံတကာသင်မြင့်ကိုရောက်နေတဲ့အတွက်ကြောင့်နိုင်ငံတကာအဆင့်ဖြည့်ရှင်းရမယ့်အခြေအနေကိုရောက်နေတယ်။အဲ့တော့ကျွန်တော်အနေနဲ့ကတော့တန်တမန်တွေရောနိုင်ငံတကာအဖွဲ့အစည်းတွေရောပြည်ပခရီးတွေမှာပါဒါတောက်လျှောက်ဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်ဖြည့်ရှင်းရက်ဒီခဲ့ပြီးသားလည်းဖြစ်တယ်လို့လက်ရှိလည်းကျွန်တော်ဒါတွေ့ဆုံပြီးတော့မေးမြန်းတိုင်းမှာကျွန်တော်ဒါဖြည့်ရှင်းနေစေလည်းဖြစ်ပါတယ်ဗျ။ဟုတ်ကဲ့အဲ့တော့ဒီဥက္ကိုကြီးတို့2012ပေါ့နော်အဲ့တုန်းကတော့သမ္မတဦးသိန်းစိန်ကော်မရှင်မှာဥက္ကိုကြီးပါတယ်ဆိုတာသိရတယ်အဲ့တုန်းကတော့ဒီတီတာထွေးဖြစ်စဉ်လို့ကျွန်တော်သိရတယ်เนาะဆိုတော့အဲ့ဒီအစဉ်ခံစာအရဆိုရင်ဟိုအခြေအနေကိုအဲ့တုန်းကဥက္ကိုကြီးတို့ဘယ်လိုသုံးသပ်ချက်ရှိလဲဟိုတခုကတော့ဒီတစ်ဖက်အဖွဲ့အစည်းများကဒီပြဿနာကိုနိုင်ငံတကာပြဿနာဖြစ်အောင်ပုံဖော်နေကြတာကိုကျွန်တော်တို့ကအဲ့ဒီကာလမှာတည်းကသတိထားမိတယ်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကတော့ဒီကိစ္စဒီပြည်တွင်းပြဿနာဖြစ်တယ်လိုအပ်ရင်ဒါဆက်ဆက်နေတဲ့နိုင်ငံများနဲ့ညှိနှိုင်းပြီးဆောင်ရွက်ရမယ့်ကိစ္စဖြစ်တယ်ဟိုဆိုလိုတာကပြည်တွင်းပြဿနာအဖြစ်နဲ့ဖြေရှင်းတဲ့အခါကျမှဒါလိုအပ်လို့ကျွန်တော်တို့ချက်ထွင်ပြီးဖြေရှင်းရမယ်ဆိုရင်ဒေသဆိုင်ရာအဆင့်လောက်အထိပဲကျွန်တော်တို့ကမျှော်လင့်ထားတာဖြစ်ပါတယ်အဲ့တော့နိုင်ငံတကာပြဿနာဖြစ်အောင်ဖန်တီးတာမျိုးကိုတော့ကျွန်တော်တို့ကလက်ခံပြီးတော့ကင်တွယ်မှာမဟုတ်ဘူးလို့ကျွန်တော်တို့ကဒီလိုပဲနားလည်ထားပါတယ်ဟုတ်ကဲ့အဲ့တော့2016 2019မှာကျတော့အာဆာကဒီရဲစခန်းတွေကိုတိုက်ခဲ့တယ်။တိုက်တဲ့အခါမှာစစ်တပ်ကပြန်ပြီးတော့အကြမ်းဖက်မှုနှိမ်နင်းဆိုပြီးစစ်စင်ရေးပြန်လုပ်တယ်။အဲ့ဒီမှာဟိုလူပေါင်းသိန်းနဲ့ချီပြီးတော့ဗောနော်ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးတဲ့အဆင့်
ဖြစ်ခဲ့တယ်ဆိုတော့အဲ့ဒီကစပြီးတော့ဒါနိုင်ငံတကာအခြေအနေဖြစ်လာတယ်ဒါပေမဲ့ဒီမတိုင်ခင်မှာလည်းကိုဖီအာနန်ကော်မရှင်ဆိုတာရှိတယ်ရခိုင်ရေးဖြည့်ရှင်းဖို့ကြိုးစားတယ်ကိုဖီအာနန်ကော်မရှင်ရဲ့အစီရင်ခံစာတွေဖြည့်ရှင်းချက်တွေရောဘာကြောင့်မအောင်မြင်ခဲ့ရတာလဲဘယ်လိုမျိုးသဘောထားပေးခြင်းကျွန်တော်တို့နိုင်ငံမှာဒီပြဿနာမှမဟုတ်ဘူးဗျပြဿနာတော်တော်များများကိုကင်တွယ်ဖြေရှင်းတဲ့အခါမှာဒီအစိုးရနဲ့နိုင်ငံတော်နဲ့မကွဲဘူးအဲ့တော့တကယ်ကနိုင်ငံတော်အနေနဲ့ဖြေရှင်းရမယ့်ကိစ္စအစိုးရဘယ်သူပဲပြောင်းသွားနိုင်ငံတော်ရဲ့ပြဿနာရက်တွေဖြစ်နေဖြေရှင်းရမယ့်ကိစ္စမှာအခုကအစိုးရတက်တန်းတစ်ခုစာဖြေရှင်းနေတယ်လို့မျိုးဖြစ်နေတယ်အစိုးရပြောင်းရင်ကင်တွယ်ပုံပြောင်းတယ်အဲ့ဒါကြောင့်မို့လို့လဲကျွန်တော်တို့ဒါလက်နက်ကိုင်ပဋိပက္ခအပါအဝင်ပေါ့နော်ပြဿနာတော်တော်များများမဖြေရှင်းနိုင်တာကနိုင်ငံတော်အနေနဲ့ဖြေရှင်းဖို့ policy ပေါ့နော်မူဝါဒအဲ့ဒါလိုမျိုးခိုင်ခိုင်မာမာမရှိတာလို့ကျွန်တော်တို့အဲ့လိုမြင်ပါတယ်အခုပြည်တွင်းမှာကြတော့ဒီထောက်ခံပွဲတွေဆန္ဒပြပွဲတွေပေါ့နော်မြန်မာဘက်ကနေရက်တည်ပြီးတော့ဒါမျိုးလည်းအခုလှုပ်ဖို့ရှိတယ်အရင်ကလည်းလှုပ်ခဲ့တာရှိတယ်အဲ့တော့အဲ့ဒီဟာရောတက်ရောက်မှုရှိလားနိုင်ငံတကာအဆင့်ဖြေရှင်းတဲ့နေရာမှာကျွန်တော်တို့ကမြင်တာကဒီကိစ္စကကျွန်တော်တို့ကဗမာလိုဖြေရှင်းလို့မရဘူးအင်္ဂလိပ်လိုဖြေရှင်းရတဲ့ပြဿနာအဲ့တော့ဆိုလိုတာကနိုင်ငံတကာနားလေတဲ့ဘာသာစကားနဲ့နိုင်ငံတကာကလက်ခံနိုင်တဲ့ပြောရင်တော့ဥပဒေပိုင်းဆိုင်ရာအဆိုအခြေတွေနဲ့ဖြေရှင်းတဲ့ကိစ္စကအဓိကဖြစ်တယ်လို့မြင်တယ်အဲ့တော့အရင်ကလည်းကျွန်တော်တို့ဒီလိုပဲဆန္ဒဖော်ထုတ်ပွဲတွေဆန္ဒပြပွဲတွေနဲ့ဖြေရှင်းခဲ့ကြတာပဲသို့တော့တခုကတော့တွားရောက်ဖြေရှင်းနေတဲ့ကိစ္စနဲ့တသားတွေရက်တည်ပါတယ်ဆိုတာကိုဖော်ပြချက်ပဲဖြစ်တယ်အဲ့တော့တကယ်ကတော့ဟိုမှာတရက်ခွင်ဆိုတာကတရက်ခွင်မှာဟိုဘက်ကဆွဆွဲသူဒီဘက်ကခြေပသူအဲ့ဒီအချက်လက်တွေဘလောက်ခိုင်မာတယ်ဘလောက်တောင့်တင်းတယ်ဆိုတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဒါကဥပဒေကြောင်းအရသုံးဖြတ်ရတာဖြစ်ပါတယ်အဲ့တော့ဆန္ဒကတော့နိုင်ငံရေးအရတွားရောက်ဖြည့်ရှင်းမှုကိုထောက်ခံကြောင်းပြသတဲ့နိုင်ငံရေးလှုပ်ရှားမှုလို့မြင်ပါတယ်အဲ့တော့ဒါကြောင့်မလို့ဒါကျွန်တော်တို့စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းပြီးတော့အချက်လက်တွေရှာဖွေပြုစုတဲ့အချိန်မှာကတည်းကကျွန်တော်တို့ကတော့ပညာရေးဆိုင်ရာအရာပြီးတော့လေဒါဥပဒေကြောင်းအရာတွေပါကျွန်တော်တို့ဖြည့်ရှင်းဖို့အတွက်ကျွန်တော်တို့လည်းစူးစမ်းခဲ့ကြတာဖြစ်ပါတယ်။ Okay ဒီနေရာမှာဥကိုကြီးကိုနိုင်ကဒီဥပဒေပညာကိုလေ့လာထားတာဆိုတော့လေအခု2019ဖြစ်စဉ်နဲ့ကြည့်ရင်တိုက်တာတော့အာစာတိုက်တာဒါပေမဲ့ပြန်ပြီးတော့အကြမ်းဖက်နေနေစစ်စင်လုပ်တဲ့အခါမှာတော်တော်ကြီးဆိုးဆိုးဝါးဝါဖြစ်တယ်ဒီကုလသမဂ္ဂဒီ fact finding mechanism တွေရဆိုလို့ရှိရင်တော့ဆိုးဆိုးဝါးဝါပေါ့နော်ခုနလိုဂျီနိုဆိုက်မြောက်လောက်တက်ဖြတ်မှုတွေတွန်းအားပေးမှုတွေရှိတယ်ဟိုလူပေါင်း9သိန်းကျော်လောက်ကဘင်္ဂလားဒေ့ရှ်ထွက်သွားတယ်ဆိုတော့ဒါတွေအားလုံးကိုဒီအချက်လက်တွေကြည့်လိုက်ရင်ဒါဂျီနိုဆိုက်မြောက်တယ်ဆိုပြီးဦးတရားဆွဲတာဟုတ်ဆိုတော့ဥပဒေကိုလည်းဥပဒေရှုထောင့်အားဆိုရင်ရောအဲ့ဒီပုံမှာဘယ်လိုမြင်လဲဗျတကယ်ကတော့ဂျီနိုဆိုက်ဆိုတဲ့အသုံးအနှုန်းကြီးကတော့အမြင့်ဆုံးအသုံးအနှုန်းပဲဗျပြီးတော့နောက်တစ်ခုကဒီဟာကသူကနိုင်ငံတော်ကိုဆွဲဆိုတဲ့အမှုဖြစ်တယ်ဒါကြောင့်မလို့ဒါဒေါန်ဆန်းစုကြည်လက်ထက်တုန်းကလည်းကိုယ်တိုင်သွားပြီးတော့သူဖြည့်ရှင်းဖို့ကြိုးစားတယ်ဆိုတာကစစ်တပ်ကိုဆွဲဆိုတာဆိုရင်ဒေါန်ဆန်းစုကြည်သွားကြမလို့ဘူးလေအဲ့တော့ဒါနိုင်ငံတော်ကိုဆွဲဆိုတဲ့အမှုဆိုတာကိုတော့ကျွန်တော်တို့ဒါနိုင်ငံသားတိုင်းကနိုင်ငံရေးသဘောထားကွဲလွဲမှုဘလောက်ပဲရှိလေးနဲ့ဖို့တော့လိုတယ်နော်ဒါကြောင့်မလို့လဲကျွန်တော်တို့ကနိုင်ငံတော်ကိုဒီလိုမျိုးအပြင်းထန်ဆုံးဆွဲချက်နဲ့ဆွဲတဲ့ကိစ္စကတော့ဒါကျွန်တော်တို့နိုင်ငံတော်အနေနဲ့ပြန်ပြီးတော့ခုခံခြေပဖို့လိုအပ်တယ်လို့ကျွန်တော်တို့မြင်တယ်အဲ့တော့တခုရှိတာကတော့ဒီအာစာတိုက်တဲ့ကိစ္စကပြန်ကြည့်ရင်ပြောရရင်ကျွန်တော်တို့မြန်မာစစ်တပ်ပဲဖြစ်ဖြစ်ဒါတော်တော်များများကတော့ပုံမှန်လေးပြောရင်မျိုးချစ်စိတ်ဒါတော်တော်လေးပြင်းထန်တယ်အဲ့တော့ပြင်းထန်တော့ဒီလိုပြင်းထန်ကင်တွယ်တဲ့ပုံစံကိုမျှော်လင့်ပြီးတော့ပြမြူတဲ့သဘောလို့ကျွန်တော်ကတော့မြင်တယ်အဲ့တော့ပြောရင်တော့ဒီလိုမျိုးလုပ်ဖို့အတွက်ဒါထောင်ချောက်ဆင်တယ်အဲ့တော့စစ်မြေပြင်မှာဆိုတာကတော့အင်အားအလွန်ကျွံသုံးတာတို့စစ်မြေပြင်ရာဇဝတ်မှုတို့ဆိုတာကတော့ဘယ်စစ်ပွဲမှာဖြစ်ဒါနိုင်ငံတကာမှာလည်းပဲအနေနဲ့များဆိုသူတို့ဒါရှိကြတာပဲသို့တော့ဂျီနိုဆိုက်လို့ပြောရလောက်အောင်ဒီလူစုလူဝေးကြီးဟာပြောရရင်အခုပမာဏနဲ့ပြောရင်တန်းကနန်းလောက်ရှိတဲ့လူစုလူဝေးကြီးဆိုတော့အဲ့ဒါကြီးကိုမျိုးတုံးတယ်လို့ပြောရရင်ခုတတိကလူကတန်းကနန်းရှိတယ်ကျွန်တော်တို့နိုင်ငံမှာmajor ethnic group ပေါ့အဓိကဒါလူမျိုးနွယ်စုကြီး10ခုရှိတယ်ဆိုတာတောင်မှချင်းပြည်နယ်မှာရှိတဲ့ချင်းလူဦးရေက9သိန်းပဲရှိတယ်အဲ့တော့အခုကျွန်တော်တို့တိုင်းရင်းသားဖြစ်တယ်မဖြစ်ဘူးလို့လာပြီးအငင်းပွားနေတဲ့လူအုပ်ကြီးကတန်ကနန်းရှိတယ်အဲ့ဒီတန်ကနန်းကြီးက
ဟလာဟိုလူမျိုးတုံးတက်ဖြတ်ခံရပါတယ်ဆိုတော့ကျန်တဲ့တိုင်းရင်းသားတွေကနေကြတော့မရှိတော့ဘူးအဲ့တော့ပြောချင်တာကဟိုနစ်တာဆုံးရှုံးမှုတွေနဲ့ပတ်သက်လို့ကျွန်တော်တို့ဒါစာနာတာရှိတယ်ဟလာကျွန်တော်တို့လူခွင့်ရေးရှုထောင့်ကနေပြီးတော့ကျွန်တော်တို့ဟလာအကူအညီပေးရမယ့်ကိစ္စတွေရှိတယ်အဲ့တော့သို့တော်လည်းပဲဒီကိစ္စဒီအဲ့ဒါလောက်မရိုးရှင်းဘူးဘာကြောင့်လဲဆိုတော့နိုင်ငံရေးရည်ရွယ်ချက်နဲ့ဒီဇိုင်းမတ်စူးစမ်းပြီးအကောင့်ထဲပေါ်လာတဲ့ကိစ္စဖြစ်တယ်လို့ကျွန်တော်တို့ကတော့အဲ့လိုမြင်ပါတယ်ဒီနေရာမှာအခုဟိုဝေဖန်သုံးသပ်နေတာအချက်ကပါလဲဆိုတော့2019မှာဖြစ်တယ်အဲ့တုန်းကဒေါ်အောင်ဆန်းစုကြည်စိုးရဖြစ်တယ်ဒီမိုကရက်တစ်အစိုးရပေါ့နော်ဒါပေမဲ့ဒီနေရာမှာဟိုစစ်တပ်ကဒီကာကွယ်ရေးကိုတာဝန်ယူဆောင်ရွက်ရတာအခြေခံဥပဒေရဒီဖြစ်တဲ့အတွက်ဒါဒီဥစ္စာကျူးလွန်တာစစ်တပ်ကကျူးလွန်တာဖြစ်တယ်ဒီအတွက်အခုဟိုအမှုမှာဆိုလို့ရှိရင်ဂမ်ဘီယာအသာရဖို့လိုတယ်ဒါမှသာစစ်တပ်ကကျူးလွန်မှုတွေကိုအရေးယူနိုင်မယ်ပေါ့နော်တစ်ဖက်ကလည်းမဟုတ်ဘူးခုနကပြောသလိုဒါမြန်မာနိုင်ငံကိုတရားစွဲတာအမှုသွားရတနိုင်ငံလုံးကိုထိခိုက်မှုရှိစေနိုင်တယ်ဒါတော့မြန်မာဘက်ကနိုင်မှဖြစ်မယ်ဆိုတဲ့သဘောထားနှစ်ခုဖြစ်နေတယ်ဆိုအဲ့ဒီအပေါ်မှာရောဘယ်လိုမျိုးမှတ်ချက်ပေးလို့ဟိုဒီအားကရှင်းတယ်ဟိုလူပုဂ္ဂိုလ်ကိုဆွဲရင်လူပုဂ္ဂိုလ်နာမည်နဲ့ဆွဲမှာပေါ့အဲ့တော့ဒါကနိုင်ငံတော်ကိုဆွဲဆိုထားတဲ့အမှုဆိုတာကတော့ဒါစစ်တပ်ကိုဆွဲပါတယ်လို့ကျွန်တော်တို့ကဟိုရှောင်လွဲလို့မရဘူးအဲ့တော့ဒါဒီလူပုဂ္ဂိုလ်နာမည်တွေနဲ့ဆွဲတာမဟုတ်ဘူးနိုင်ငံတော်ကိုဆွဲဆိုတာဖြစ်တယ်အဲ့တော့ဒါကြောင့်မလို့ပြောရရင်ဘယ်အစိုးရပဲပြောင်းသွားနိုင်ငံတော်အနေနဲ့ခုခံကာကွယ်ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကထိခိုက်နစ်နာမှုတွေကိုကုစားဖို့ဆိုတာကဒါတတ်ကျွန်တော်တို့ကနီလန်တစ်ခုအနေနဲ့ဖြည့်ရှင်းရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းဒီ genocide နဲ့တရားစွဲဆိုမှုမတိုင်ခင်မှာကတည်းကထိခိုက်နစ်နာဆုံးရှုံးခဲ့ရတဲ့သူတွေကိုဒါနိုင်ငံသားဖြစ်ရင်နိုင်ငံသားတန်းတူညီမျှရေးရှုထောင့်ကနေကျွန်တော်တို့ကာကွယ်ပေးရမယ်နိုင်ငံသားမဟုတ်ခဲ့ရင်တောင်မှလူခွင့်ရေးရှုထောင့်ကနေပြီးတော့လူသားဖြစ်တည်မှုကိုကျွန်တော်တို့အကာအကွယ်ပေးရမယ်ဆိုတဲ့ရှုထောင့်ကနေပြီးကျွန်တော်တို့ဖြည့်ရှင်းခဲ့တယ်သို့တော့ဟိုကျွန်တော်တို့ဘလောက်ပဲမျှမျှတတဖြစ်အောင်ကြိုးစားသည်ဖြစ်စေသူတို့လိုချင်တဲ့ပုံစံမရရင်ရန်သူလူမျိုးဟလာသဘောထားပြီးတော့တိုက်ခိုက်တာဆွဆွဲတဲ့ပုံစံမျိုးတွေကြတော့ဟိုမျှတတဲ့ဖြည့်ရှင်းမှုနဲ့ပိုးပူပြီးတော့အလောင်းဝေးသွားလိမ့်မယ်ဟိုပဋိပက္ခကပိုးပူပြီးတော့နှက်ဆိုင်သွားလိမ့်မယ်လို့ကျွန်တော်ကတော့အဲ့လိုမြင်ပါတယ်အဲ့တော့အခုဒီမှုမှာဂမ်ဘီယာဘက်ကအသာရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံပေါ်တက်ရောက်မှုကဘယ်လောက်ထိပြင်းထန်လာနိုင်မလဲစစ်တပ်တစ်ခုတည်းကိုပဲတက်ရောက်မှုရှိနိုင်မလားအဲ့ဒီပေါ်ဘယ်လိုမြင်လဲဟိုကျွန်တော်တို့ကဒီလိုမျိုးဟိုပြည်တွင်းပြဿနာကိုကျွန်တော်တို့ဒါအထူးသဖြင့်ဆိုရင်ဒေသခံရခိုင်တွေမျိုးတွေတက်တွေဒိုင်းနက်တွေအစရှိသဖြင့်ဒီမှာမျိုးနွယ်စုတွေကမန်တွေရှိတယ်အဲ့တော့အဲ့ဒီမျိုးနွယ်စုတွေကို၌ကဒီအခြေအနေပေါ်မှာဒါကျွန်တော်တို့ဟိုလက်ခံထားပြီးသားသမိုင်းကြောင်းဆိုင်ရာအယူအဆတွေရှိတယ်တော့ဒါကကျွန်တော်တို့ကရခိုင်ပြည်နယ်တစ်ခုတည်းပြောတာအဲ့တော့တနိုင်ငံလုံးမှာလည်းမြန်မာလူအဖွဲ့အစည်းကြားထဲမှာလေးလေးနက်နက်လက်ခံထားတဲ့ယူအဆတွေရှိတယ်နော်ဆိုတော့အဲ့ဒါကိုနိုင်ငံတကာအင်အားသုံးပြီးတော့ဖိအားသုံးပြီးတော့ဆုံးဖြတ်ချက်ချမယ်ဆိုရင်ဒီပြဿနာကမဖြေရှင်းနိုင်တဲ့အပြင်ဒီတဲ့ပို့ပြီးတော့နက်နက်ရှိုင်းဖြစ်ပွားသွားလိမ့်မယ်လို့ကျွန်တော်တို့မြင်တယ်ဆိုတော့ဒီပြဿနာဟာဒီလိုဖိအားပေးပြီးဖြေရှင်းပုံမျိုးနဲ့ဆိုရင်ကျွန်တော်တို့မြန်မာလူဖွဲ့စည်းရလဲဒါကိုဟိုကြေနန်းကြီးနဲ့ကြီးဖြူကြီးနဲ့ဒါကိုလက်ခံမှာမဟုတ်ဘူးလို့မြင်ပါတယ်နောက်တစ်ခုရှိတာဒီရိုဟင်ဂျာရေးဆောင်ရွက်နေတဲ့သူတွေရဲ့အမြင်ကတော့အခုဒီစစ်တပ်ကလောက်ရကအခုလိုရခိုင်မြောက်ပိုင်းမှာရှိတဲ့2019မှာဖြစ်တဲ့ဖြစ်စဉ်တွေမဟုတ်ဘူးပေါ့နော်ဒီဘက်ကျွန်တော်တို့2021အာဏာသိမ်းပြီးနောက်ပိုင်းမှာလည်းနေရာပေါင်းစုံမှာနှစ်ပေါင်းများစွာဆယ်စုနှစ်နဲ့ချီပြီးလောက်လာတာဖြစ်တဲ့အတွက်ဒါစစ်တပ်ကိုအရေးယူရမယ်စစ်တပ်ကကျူးလွန်တာဖြစ်တယ်ဒီဂျီနိုဆိုက်ကဒါအရေးယူရမယ်ဆိုတော့အမြင်သဘောထားရှိတယ်အဲ့အတွက်လည်းတွန်းပြီးတော့နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်နေတာရှိတယ်အဲ့ပေါ်ဘယ်လိုမျိုးမှတ်ချက်ပေးလို့ဟိုဒီကိစ္စကစဆွဲကလေးကနိုင်ငံနာမည်နဲ့ဆွဲတာဖြစ်တဲ့အတွက်ကြောင့်နောက်နောင်လဲဒီအမှုမပြီးမချင်းကနိုင်ငံတော်ကိုတာဝန်ယူတဲ့အစိုးရဆက်ဆက်ကဖြေရှင်းရမှာဆိုတော့ဒါကိုကျွန်တော်တို့ကဟိုဒါစစ်တပ်ရဲ့ပြဿနာပါလို့ကျွန်တော်တို့လွှဲချလို့မရဘူးနောက်ဆုံးအခင်းဖြစ်ပွားတဲ့အချိန်ဒီဒါ NLD အစိုးရကဥဆောင်နေတဲ့တာဝန်ယူနေတဲ့အချိန်ဖြစ်တယ်ဆိုတော့ဒါကြောင့်မို့လို့လဲဒါဒေါ်ဆန်းစုကြည်ကိုယ်တိုင်သွားပြီးတော့ဖြည့်ရှင်းခဲ့တာဖြစ်တယ်ပေါ့နော်ဒါကြောင့်ဒီကိစ္စဒီဒါစစ်တပ်နဲ့တော်၎င်းအစိုးရနဲ့တော်၎င်းဒါတိကျပတ်သက်တဲ့ကိစ္စမဟုတ်ဘဲနဲ့နိုင်ငံတော်ရဲ့အမိတက်ပြီးတော့ဆွဲချက်တင်ထားတာဖြစ်တယ်ဒီပေါ်မှာကတော့ဘယ်အစိုးရပဲပြောင်းသွားနိုင်ငံတော်အနေနဲ့တာဝန်ခံပြီးတော့ဖြည့်ရှင်းရမှာဖြစ်တယ်လို့ကျွန်တော်တို့မြင်ပါတယ်အဲ့တော့ဒီကိစ္စမှာပိုးပြီးရှုပ်ထွေးတဲ့ကိစ္စကကျွန်တော်တို့ရခိုင်ကော်မရှင်အောင်ရွက်ခဲ့တဲ့အချိန်မှာလည်းပဲကျွန်တော်တို့သတိထားတဲ့အချက်ရှိတယ်အဲ့ဒါကဒီလူမျိုးနဲ့ဘာသာနဲ့ကိုမရောထွေးနဲ့ရှုပ်ထွေးအောင်မလုပ်နဲ့
ဒီ race နဲ့ religion ကိုဒီနှလုံးကိုမရောနဲ့လို့ဒါကျွန်တော်တို့အဓိကကျွန်တော်တို့ဓာတ်ထဲမှာလည်းပြောပြဆိုဖြစ်တယ်အဲ့တော့ဘာလို့ဆိုတော့ရခိုင်မှာတင်မဲ့ဒါကမ္မန်မျိုးနွယ်စုဆိုရင်အများစုကမွတ်စလင်ကိုးကွယ်တာဖြစ်တယ်ဒီပြဿနာတွေမဖြစ်ခင်တုန်းကရင်းနှီးနှီးပဲချစ်ချစ်ခင်ခင်ပဲနေကြတယ်နောက်တော့ဒီပြဿနာကိုအကြောင်းပြုပြီးတော့ဘာသာရေးပြဿနာမျိုးဖြစ်လာတဲ့အခါမှာကမ္မန်တွေကိုယ်တိုင်ဒေသကနေပြီးတော့စွန့်ခွာရတာတွေရှောင်ဝပြေးရတာတွေဖြစ်လာတယ်။ဒါကြောင့်ဒီပြဿနာကိုကျွန်တော်တို့တိမ်တိမ်မွေ့မွေ့ကင်တွယ်ရမယ့်အချိန်မှာဒါကိုအင်အားသုံးပြီးတော့၎င်းနိုင်ငံတကာအဖွဲ့အစည်းတွေနဲ့ဖိအားပေးပြီးတော့၎င်းပြရှင်းမယ်ဆိုရင်ဒါဒီယဉ်ကျေးမှုဆိုင်ရာတမိုင်းကြောင်းဆိုင်ရာအင်မတန်တိမ်မွေ့တဲ့ပြဿနာဖြစ်တဲ့အတွက်ကြောင့်ပြဿနာရဲ့အတိမ်အနက်ကဒီတက်ပူဆိုးဝါးသွားလိမ့်မယ်၊နှက်ဆိုင်သွားလိမ့်မယ်လို့ကျွန်တော်တို့မြင်ပါတယ်။ Okay အဲ့တော့အခုကိစ္စပေါ့နော်ဒါဖြည့်ရှင်းရမယ်ဆိုရင်ဒါ ICJ ဆိုနိုင်ငံတကာအဆင့်ဒါအခုတော့ဖြည့်ရှင်းနေကြပြီနောက်ဆုံးစင်လည်းရောက်ပြီအမိန့်တွေလည်းချမှတ်ဖို့ရှိတယ်ဆိုတော့ဒီနေရာမှာအကောင်းဆုံးပေါ့နော်ဒီပြဿနာကိုဖြည့်ရှင်းနိုင်မဲ့ပုံစံနှစ်ဖက်လုံးအတွက်မျှမျှတတဖြစ်မဲ့ပုံစံဆိုလို့ရှိရင်ဥပ္ပိုလ်တို့အနေနဲ့ဘယ်လိုပုံစံစဉ်းစားချက်မျိုးရှိလဲတခုကတော့စစ်မြေပြင်မှာကျူးလွန်တဲ့အမှုတွေဟာဒါသက်ဆိုင်ရာဥပဒေနဲ့ကျွန်တော်တို့ကအရေးယူပါမယ်နောက်တစ်ခုကတော့ဒီပြဿနာဒီသမိုင်းကြောင်းဆိုင်ရာအရာပါပြဿနာအမှန်တန်ကြီးတဲ့ကိစ္စဖြစ်တယ်အဲ့တော့တစ်ခုကတော့ဒါကျွန်တော်ဒါပြင်သစ်မှာဆိုရင်လည်းကျွန်တော်အဲ့ဒီဗီဒီယိုဖိုင်ကျွန်တော်အခုပြန်ပြီးတော့ကြည့်နေပါသေးတယ်ဘာလို့ဆိုတော့လူကြီး4000လောက်ပဲပတ်ဝန်းကျင်လောက်ပဲရှိတော့တဲ့ကမန်သူ့ရဲ့သမိုင်းကြောင်းကအနှစ်400လောက်ပဲရှိတယ်ဒါမြန်မာဒီရခိုင်ဘရင်တွေရှိမှ4တီတော်အဖြစ်နဲ့အမှုထမ်းတယ်ဆိုတော့ဒီလိုမျိုးပုံကိုယ်တွေကိုတောင်မှကျွန်တော်တို့ကတိုင်းရင်းသားအဖြစ်ကျွန်တော်တို့ကအတိမတ်ပြုထားပြီးသားဖြစ်တယ်အခုတိဆောက်နေတဲ့နှစ်ပေါင်းထောင်နဲ့ချီတဲ့တမိုင်းရှိတဲ့လူသန်းကနန်းကိုတိုင်းရင်းသားဟုတ်တယ်မဟုတ်ဘူးလို့ညင်းနေရတာကို၌ကမြန်မာနိုင်ငံမှာတခုတည်းနဲ့ပထမဆုံးသောတိုင်းရင်းသားဖြစ်ခြင်းမဖြစ်ခြင်းအငင်းပွားမှုပဲဆိုတော့ဒါကို၌ကဒါပုံမှန်မဟုတ်တဲ့ပြဿနာလို့ကျွန်တော်တို့မြင်တယ်အဲ့တော့တကယ်ကရောချလို့တော့မရဘူးကျွန်တော်တို့ဒီမှာမျိုးဆက်20 30နေထိုင်တဲ့သူတွေကိုနိုင်ငံသားဖြစ်ပြီးသားပုံကိုယ်တွေသုံးခေါက်ချိုးပတ်ပုံတင်ဘဝတွေကနိုင်ငံသားဖြစ်တဲ့ပုံကိုယ်တွေကိုကျွန်တော်တို့ကနိုင်ငံသားအခွင့်အရေးလမ်းတူညီမျှမှုပေးရမယ်ခွဲခြားဆက်ဆံမှုမရှိအောင်ကျွန်တော်တို့ကအကာအကွယ်ပေးရမယ်ဒါကနိုင်ငံသားဖြစ်ပြီးသားနိုင်ငံသားဖြစ်တဲ့ဖြစ်ထိုက်သောသူများကိုနိုင်ငံသားအခွင့်အရေးပေးဖို့ကိစ္စအဲ့တော့နိုင်ငံသားမဖြစ်တဲ့ပုံကိုယ်များကိုတော့လူသားဖြစ်တဲ့အတွက်ကြောင့်သူ့ရဲ့လူခွင့်ရေးအရာကျွန်တော်တို့ကကာကွယ်ဆောင်ချောက်မှုပေးတဲ့ကိစ္စကျွန်တော်တို့ဆောင်ရွက်ပေးရမယ်အဲ့ဒါကိုအကုန်လုံးကိုရောပြီးတော့သုံးခေါက်ချိုးမှတ်ပုံတင်2ခု3ခုပြပြီးတော့ဒါအရင်ကတည်းကရှိခဲ့ပါတယ်ဆိုပြီးအကုန်လုံးကိုတော့လုံးတုံလို့မရဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်အဲ့ဒီဒေတာကိုရောက်ခဲ့တဲ့အခါမှာစိတ်မချမ်းမြေ့စရာတွေလည်းအများကြီးတွေ့ရတယ်ခလေးတငယ်တွေဒီသူတို့အထဲမှာကို၌ကအမျိုးသမီးခွင့်ရေးချိုးဖောက်ခံရတာတွေဒီဘာသာရေးကိုးကွယ်မှုအပေါ်မှာမူတည်ပြီးတော့ပြောရင်ဆက်ပြီးတော့လူခွင့်ရေးချိုးဖောက်မှုတွေဟာသူတို့အထဲမှာကို၌ကအကြီးကျယ်ရှိတယ်။အဲ့တော့နောက်တစ်ခုကအဲ့ဒီဒေတာမှာဟိန္ဒူတွေကားရွာလိုက်မိသားစုလိုက်အသက်ဖြတ်ခံရတာဒီကျွန်တော်တို့ဌာနီတိုင်းရင်းသားတွေအသက်ဖြတ်ခံရတာဒီကျွန်တော်တို့အများကြီးကျွန်တော်တို့တွေ့ကြရတယ်အဲ့တော့အဲ့ဒါတွေကိုမှန်မှန်ကန်ကန်နားလည်ဖို့လက်ခံဖို့မကြိုးစားဘဲနဲ့တစ်ဖက်သက်ဆွဲချက်တွေနဲ့ဖြည့်ရှင်းရင်တော့ပြဿနာကမဖြည့်ရှင်းတဲ့အပြင်ပိုးပို့ပြီးတော့နှက်ဆိုင်လာလိမ့်မယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ပေါ့အခု ICJ မှာနောက်ဆုံးအဆင့်ရှောက်လဲမှုတွေလုပ်နေတဲ့မြန်မာဘက်ကဂမ်ဘီယာဘက်ကလည်းအလားတူပဲအဲ့တော့အမိန့်ချမှတ်ဖို့ရှိတယ်နောက်4-5-6လကြာရင်ပေါ့လေဆိုတဲ့အခါကျတော့ပြည်သူ့ပါတီနေနဲ့ပညာချက်ထုတ်ဖို့ရှိလားပြည်သူ့ပါတီရဲ့သဘောထားရှင်းလင်းပြောမယ်ဆိုရင်ဘာဖြစ်မလဲအဲ့ဒါနောက်ဆုံးနေနဲ့ပြောပြပါကျွန်တော်တို့ဒီပြဿနာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တောက်လျှောက်ဒါရင်ဆိုင်ပြီးတော့ဖြည့်ရှင်းနေတဲ့ကိစ္စတွေကအင်မတန်လေးနဲ့ပါတယ်အဲ့တော့ပြောရရင်တော့ဒါနိုင်ငံတကာအဖွဲ့အစည်းတွေတန်တမန်တွေနဲ့တွေ့တဲ့အခါတိုင်းမှာဒါတွေကကျွန်တော်တို့တောက်လျှောက်ဖြည့်ရှင်းရက်တီပြီးသားလည်းဖြစ်ပါတယ်ရက်တီနေစေလည်းဖြစ်ပါတယ်အဲ့တော့အဓိကကတော့နိုင်ငံတော်အမိတက်ပြီးတော့အပြင်းထန်ဆုံးဆွဲချက်ဖြစ်တဲ့ဒါလူသားမျိုးနွယ်ပြတ်သုံးမှုပေါ့နော်ဒါ genocide ဆိုတဲ့အသုံးနှုန်းမျိုးနဲ့ဆွဆွဲတဲ့ကိစ္စကတော့ဒါနိုင်ငံတော်အနေနဲ့ခုခံကာကွယ်ဖို့တာဝန်ရှိတယ်လို့မြင်တယ်အဲ့ဒီအတွက်ကိုလည်းကျွန်တော်တို့အချက်အလက်နဲ့ဥပဒေကြောင်းအရခိုင်ခိုင်မာမာတုံ့ပြန်ဖြည့်ရှင်းနေတဲ့ကိုယ်စားလှယ်အဖွဲ့ကိုလည်းပဲကျွန်တော်တို့ဒါထောက်ခံတယ်အားပေးတယ်နိုင်ငံတော်အနေနဲ့ပဲကျွန်တော်တို့ယက်တည်သွားမှာဖြစ်ပါတယ်အဲ့တော့တစ်ဖက်ကလည်းနေနာဆုံးရှုံးမှုတွေအတွက်ကျွန်တော်တို့ကုစားဖို့ကိစ္စနောက်မဖြစ်ဖို့ကိစ္စကိုလည်းပဲကျွန်တော်တို့ဒီတဲ့ပို့ပြီးလေးလေးနက်နက်တိမ်တိမ်မွေ့မွေ့ဒီတိုင်းဖြည့်ရှင်းကြရမှာဖြစ်တယ်လို့မြင်ပါတယ်ဟ
Okay ဒီကြမှာတော့တလောက်ပါပဲဦးကိုရဲ့ထင်မြင်ယူဆချက်ကိုလည်းအောက်က comment မှာရေးဝိုင်းရောက်ဆွေးနွေးနိုင်ပါတယ်ထောက်ပြနိုင်ပါတယ် Okay ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe နေပြီးမှဝိုင်းအားပေးကြဖို့ကျွန်တော်တောင်းဆိုပါရစေနောက်ဗီဒီယိုမှာကျွန်တော်နဲ့အတူပြန်ဆုံပါမယ်